老高啊，你变套路没有呢？嗯？变套路没有呢？没慢来着，哎，你看都背，那变套路没？他们还变慢，又变套路没有呢？喂，都得洗的，把你楼你家的，你讲啦，怎么啦？打起也故意的，打我少你了，打你这么一溜少你了，没没那没个老娃的，是的哥哥谁，真是的，嘿嘿，你这真真是的都要少你了，请你讲哪了，讲哪里，好，要没办法表哎。好，那边还有的吗？不然如果这里过门呀，我也不知道这里过门不然如果变套了没有？啊？不然如果这里过门是全 video call 的。好了，好，那不就漏网了？这嗯。那可能他不说我死了吗？那那么高我也不想留下那有感情的对的。是的他们来啊。可懂你哦。明个啦吧明个啦吧。今天要找龙来比较吧。就那高啊，你说的就那来进来没，谈进谈没，爱进爱没，不个？你个就那路，路路路路，是个表演不个？不好了。地拉了，真有地也拉了，没得真有，把路没地啊嘛。哥在也 ，K F 都来呀了 ，K F 都来呀嘛，没就那来呀呗呗，就那把就那蛮几笔都。捏了，就那这边捏，就那把就那蛮几笔捏了，啊，那我了也不捏别了，地白的，地蓝的，地蓝就那绿，没人那样提啊，就那把就那捏到嘛，在外演技里的，好点的嘛，在外演技里嘛，过年了嘛来吧，奥米面来土白的，奥米面，过年过年，过年了嘛了，就那路近路大，就那当熟了了不，奥米面了嘛了。哦，今朝我来上班嘞，都装束了你们，都脱皮来了。都是带的，带的都是谁谁？谁阿爷不不巧了，这都别是，哦别，是的多，男的的，男的的。别我们别多，你的。阿罗你都怕都没考呢，你来都怕了都考完了，你都考了都没有一呗，你都怕都拉考了都没有一呗，阿罗怕呢？你都怕都考了都没有一呗，你都怕都不考了，你来都怕都考，当外模式了，当外模式，当外模式把路来把下来，当外模式把路来把下来。这现在变不不用的，沟通的米可别吧，沟通明个啦吧，干部家的西路最松紧了，我不要。各位呀 ，BJ 有 site， 没了，明个啦吧，
အဲ့အဆုံးမင်းလာပါမီးလာပြီလားကိုကိုမီးလာတာဗောကျွန်တော်တို့ရက်ကွာအများကြီးမီးလာတယ် Hello ဆိုဆိုရတိုးကြီးတိုးလင်းနေတာတိုးကြီးတိုးကြီးမင်္ဂလာပါတိုးကြီးမစုံတာကြာပြီနော်တိုးကြီးစကမ်းကိုလာလဲပါလားစကမ်းမှာစုံမယ်လေတိုးကြီးကျွန်တော်ပြောရမယ်အခုကျွန်တော်မြို့သိန်း တရားဆိုတဲ့ပရောဂျက်နဲ့ကျွန်တော်ခုလူရုရှိရနဲ့ကျွန်တော်လက်နက်ကောင်းခံနေတာရှိတယ်တိုးကြီးအဲ့ဒါ promote လုပ်ပေးအောင်ဝိုင်းပြီးတော့ပြီးရင်စကမ်းကိုလည်းလာလဲအောင် share ပါတယ်ကိုလောက်ဖြောင်းလာလို့ဝင်ကြည့်တာကိုလောက်ဖြောင်းလာလို့ဝင်ကြည့်တာကိုထက်တော့ပို့ဖြောင်းနေတာမဟုတ်ကိုထက်တော့ပို့မချောက်ဘူးနှကမ်းဝေးကြီးနဲ့ချောင်းနှကမ်းဝေးကြီး အော်စီမမိုးရပါဖြစ်ချင်နေရတယ်အကုန်လိုက်ကြိုက်နေအာလို့မပြောပါနဲ့သူ့ကိုတော့ပြောဒီမှာကျွန်တော်နဲ့တွေ့ရင်ကျွန်တော်အကြောင်းပဲပြောကြပါဗျာကျွန်တော်ပြောမယ်အွန်လိုင်းမှာဟိုလူနဲ့ဟိုအဖွဲ့နဲ့ဒီအဖွဲ့နဲ့ရန်ဖြစ်တယ်ဟိုဟာနဲ့ဒီဟာနဲ့ရန်ဖြစ်တယ်ဟိုဟာဒီဟာကိုပြောတယ်ဒီဟာဟိုဟာကိုပြောတယ်အဲ့ဒါတွေကကျွန်တော်တို့ line လဲမဟုတ်ကျွန်တော်တို့ရဲ့ style လဲမဟုတ်က
နိုင်ငံရေးဗဟုသုတပြင်ပလူနေမှုဗဟုသုတလေးကိုကိုရှယ်ယာရင်းလုပ်မယ်အဲ့ဒီကနေမှတစင်ကိုရန်ပုံငွေရှာမယ်ကိုရတရင်တစ်ခွက်ကိုဖြည့်စွမ်းမယ်အဲပြီးရင်ဟိုကိုပေါ်ဆောင်နိုင်တဲ့စစ်ပွဲတွေကိုပေါ်ဆောင်မယ်ကိုသိမ့်ပိုက်နိုင်မဲ့အနေထားတွေရှိရင်ကိုသိမ့်ပိုက်စိုးမိုးမယ်အဲကျွန်တော်တို့ကဒီလောက်ပဲလေကျွန်တော်တို့ကရိုးရှင်းရှင်းလေးပဲပြောတည်တာဟိုလူကနေဟိုလူကိုဘာလူတွေအာဟိုကနေဟိုပြောတာတွေဒီကနေဒီကိုပြောတာတွေအဲ့ဒါကျွန်တော်တို့ရိုးမဟုတ်ဘူးဗျာတည်တာကျွန်တော်တို့ရဲ့စတိုင်လည်းမဟုတ်ဘူးအားကြောင့်မို့ဒီကိုစွမ်းနဲ့တွေ့ရင်အဲ့ဒီအကြောင်းတွေမပြောပါနဲ့ဗျာတည်တာကျွန်ဟိုကျွန်တော်တို့ကဆယ်လီလည်းမဟုတ်ဘူးကျွန်တော်တို့ကသဘောပေါက်လားဆယ်လီလည်းမဟုတ်ဘူးဆက်တလီလည်းမဟုတ်ဘူးonline မှာအစုံလျှောက်ပြောနေတဲ့ကောင်လည်းမဟုတ်ဘူးဟိုဘယ်လိုပြောရမလဲကျွန်တော်တို့တီးတဲ့နိုင်ငံရေးအကြောင်းနည်းနည်းနဲ့ကျွန်တော်တို့ပို့တီးတဲ့ကိုယ့်အကြောင်းများများအဲပြီးရင်ရန်သူအကြောင်းတွေဒါတွေပဲကျွန်တော်ပြောချင်တယ်ဒီအကြောင်းပဲလည်းကျွန်တော်ပြောတယ်ကျွန်တော်လည်းထူးထူးခြားခြားကျွန်တော်မပြောဘူးကျွန်တော်ကလာပြောရင်တော့ကျွန်တော်တောင်းတောင်းအရင်မလွန်လာရင်ပြန်မပြောဘူးအဲ့ဒါဆိုတော့ကြောင့်မို့အဲ့လိုအကြောင်းတွေဆိုဒီမှာဘယ်လိုပြောရမလဲမပြောနဲ့ဗျာTelegram link လေးပေးဦးနော်အာမင်းရဲ့ဝယ် Telegram link နဲ့ဗား Telegram link တို့ရဲ့တို့ส่งတွဲရဲ့လာမယ်လေးส่งကြမယ်လေးလာလဲစကန်းကိုလာလဲခုမှ live မိဘူးတော့တယ်ကျွန်တော်အကောင့်ကနေ live လွှင့်တယ်ဆိုတာဒါဒုတိယအချိန်မြောက် live လွှင့်တာပေါ့အဲပထမအချိန်တစ်ခေါက်ကျွန်တော်လွှင့်ဘူးတယ်ဒါဒုတိယအချိန်လွှင့်တယ်ပေါ့ဟိုကျွန်တော်အကောင့်ကနေတောင်းမလွှင့်ပါဘူးကျွန်တော် justice ဆိုကြ PDF ပေးကနေပြီးတော့မှကျွန်တော်လိုအပ်တဲ့ရန်ပုံငွေကိုတရားဝင်တောင်းခံတာလွင်ကျွန်တော်ရဲ့ Facebook အကောင့်ကနေလည်းတောင်းမတောင်းခံဘူး like လည်းမလွင်ဘူးပေါ့တအားကြီးအရေးကြီးလာတဲ့ဟာကိုစိတ်ဖိစီးမှုကိုလိုအပ်နေတဲ့ရန်ပုံငွေနဲ့အဲကိုလိုအပ်နေတဲ့ရန်ပုံငွေနဲ့ကိုရရှိနေတဲ့ရန်ပုံငွေနဲ့ကိုယီမန်းထားတဲ့စိတ်အယီမန်းချက်ကွာဟာအယီမန်းချက်ကကွာဟာချက်တွေဖြစ်ပြီးစိတ်အယံဖိစီးတယ်ဆိုရင်တော့အဲကျွန်တော်အကောင့်ကနေပြီးတော့ကျွန်တော် like လွင်ပြစ်ပါတယ်ပေါ့ပီဒီအကင်းသွားကလေးရတော့မယ်ဒီနာလေးလာကြည့်လို့ရတော့တက်တာလေ thank you ပါချက်လာချက်တော့ပေါ့ဆရာညက်ပဲသဖြင့်တချမ်းဆောင်းအောင်လေဟဲ့မင်းကငါလက်ရောင်စော်ကားနေရတာငါရဲ့သဖြင့်ကလက်ရောင်လာစော်ကားနေဒီကောင်ကတော့ဒီရောချွဲလာတဲ့အင်ဂျီကမချွတ်ဘူးတော့အင်ဂျီကနေကင်းတော့ရေချိုးပြီးတော့မှဝစ်ထားတာဗျအမမအိုက်ကိုဇဲအလိစ်ဘတ်နော်မဟုတ်ပါဘူးဗျာအင်ဂျီလေးပေးပါလားမပေးပါဘူးဗျာဘာလို့ပေးရမှာလဲအေးလို့ရမင်းတို့ဘဝတော်ရဲမှာတေဖို့ပြင်ထားကြရတယ်လာပြီလာပြီလာအဲ့လိုပြောတဲ့ကောင်နေကြီးပဲတည်တာတိုင်းကိုပြေးတိုင်းလို့ပြေးမဟုတ်မင်းတို့ profile ပုံတော်အစ်စ်မတင်ရဲပဲနဲ့ဟိုချင်းချောက်ဒီချင်းချောက်မင်းတို့ဘဝလဲကွာက
Kau mana orang? Kau mampir ye, mana tu miao cincau deh. Mino ya tadi ya le, leza le he. Mino cincau dah ni, macam ni pan ni orang tu. Kau mana kau mampir ye, mana profile bunga, ho cang lulu, cah lulu, cah lulu, gan lulu lulu, ho mema lulu, jau jau lulu, ho tuya leba, ho lighting ada kau ni ya. Mino tore mati ya, mepa fira ni fira la cincau. Mino buah ni ya le. ตลอดตัดดีตัดดีเกเรไม่รู้เชิงชาวไรยังในบ้านนี่เราตรงเลยไม่รู้ประตูยังไม่เอาไรเงี้ยเขาส่งเบี้ยเกเรไม่กูไม่ตัวน่าทำจีไรอ๋อเอ็นซีทูด้าเรอพ่อเรียวเอ็นซีมาทัวร์ดีเรอพ่อเรียวแต่เนี้ยเก่งเก่งยืนยงจีจีเนี้ยยังยังยังแล้วสิ่งล่าสุดนี่เราอยากได้สุดไปก่อนเลยด้วยล่ะไม่ประตูยังมาสองตัวเราเหมียวตัวเราเนี้ยอะไรไปก่อนเลยพี่จ้าล่ะไม่รู้ว่าคุยรู้ใจนี่เลยอะไรไม่รู้ว่าตลอด เมนูอ่ะตะเคียนอาญาจูบ่าวว่าเล่าหนิเนี่ยเมนูตะเคียนอ่ะเมนูตะเคียนยันจะจูดุยเนี่ยเมนูว่าคุยเส้นสุดหรอเมนูว่าคุยเส้นสุดหรอที่ละโอ้โหเอาหน้าว่าเลยจะเล่นเส้นสุดหรอดูเส้นไม่ใช่เมนูอ่ะเพย์เมนูตะเคียนออกมาโอ้ไม่เอาอะไรออกมาเมนูจูดุยเนี่ยอะไรประเดี๋ยวที่ละเราเมนูว่าหัวอาช่างดีอาช่างเล่าหนิเนี่ยเมนูตะเคียนอาญาจูบ่าวว่าเนี่ย เมนูว่าลาหาวนี่เลยเมนูว่าตะเคียนไม่เอาอะไรจะพูดว่าอู้ประเดี๋ยวเมนูจูดุยนี่ละไม่ไม่กูนี่ไปน่าท้องบีวายละฮะเออเกาหลีอะไรฮาริชอบเจ้าเนี่ยมันดีเออฉันเอาตะคุ่มไม่เสพไปไหมไปยังไม่เอามาหัวลิบไป มิวเต็งเดียวฉันว่าไม่ว่าไหมคู่ฉันว่าไลค์เลี้ยวจีนี่เลยนี่กูมองมาเลยฉันว่าไม่ว่าไหมที่มาด้วยล่ะมิวเต็งเดียวสุดเลยฉันว่ารู้ยังเป็นด้วยล่ะฉันว่ามิวเต็งเดียวโปรเจกต์ฉันว่าลงนี่บาร์เลยวันนั้นฉันว่าพี่อะไรที่มาดีหรือมิวพี่อะไรจะเล่นพี่ชิคกี้พายเดอร์เออที่มาดีมามิวเต็งเดียวโปรเจกต์ด้วยล่ะ แต่มาเนาะจีนมีตั้งแต่ยาจันนรุแคมเปญจันนรุโปรเจกต์ลงนี่เลยมีตั้งแต่ยาสุดเลยได้เบียร์เราจันนรุมีตั้งแต่ไต้หวันลันนัตเตียจันนรุเพื่อจะเส้นเป็นยังไงไม่สนจันนรุจันนรุมีตั้งแต่ยาไม่บอกยามีตั้งแต่ไม่ได้เพื่อจันนรุเที่ยงแต่ไม่บอกยาอะไรมีตั้งแต่ยาโก้ได้เบียร์แต่ยาเดียวมีตั้งแต่ยาแคมเปญบอกเราจันนรุเย่บอกเลยเย่บอกเลยอันอะไรอะไรมีอาชีพบีโรมาเย่บอกอันอะไรอะไรมีอาชีพบีโรมาเย่บอก โอ้แล้วนั่นรู้เอชเนี่ยเย่บอกสิเดอันนั้นรู้เอชก็กว่ามุ่งมั่นนี่แล้วบอกเออเราจะมุ่งจันนรุมีตั้งแต่ยาแคมเปญของจันนรุลงนี่บาร์เลยมีตั้งแต่ยาแคมเปญนี่วิโรมายาชิลาร์เลยแล้วนั่นแค่ยี่นิวรอบพีจันนรุเย่บอกอยู่แต่สิมาเมสิคุยนี่กูนั่นห้องนั่นเสียตรงสุดเลยสกาวอารมณ์จ้าบูจ้ามาบ้าเออจันนรุว่ารู้จันนรุเย่พิจารณาเรื่องดีสกาวเลยยิ้มแย้มจะดีโอ้ จันนรุอ่ะกองเทพพ่อแม่บอกเปล่าเออจันนรุอ่ะกองเทพพ่อเรื่องนี้ยามากาโรจันนรุปีเดียบเปล่าปีดูลูดูปีดูลูดูเปล่าปีดีเออบอกเปล่าเออจันนรุตุรกัวตัวแม่ส่วนเอาไหนมาบ้าแต่พี่รู้แล้วสุดจันนรุกูรายงานเลยลูดูอันนี้วิโรมาเส้นตลาดเลยแล้วนักการเงินพี่ลาเลยบอกเปล่าแล้วนักการเงินวิเดนเอาดอกโอ้สุดท้ายพี่ตัวเลยบอกเปล่าตอนนี้สุดท้ายพี่ตัวเลยเอาดอกสุดท้ายลูกเบ้อันนี้ทันใจอะไรบอกเออจันนรุลูดูสุดเลยสกโล ค่อยเปลี่ยวอะไรพี่ตาบอกมันก็เรื่องลูดูอะไรจันนรุจันนรุอะไรลูดูบ้าเว้ยค่อยเปลี่ยวเสียรอมลูบ้าวทำให้จันนรุว่าเรื่องการไล่บีพี่เรื่องเจ้ามุสิ่งที่เราเจอเนี่ยเป็นเนื้ออะไรข้ามาลูดูยาตาลูดูเนี่ยเรื่องการพีดีเอ็บบอกทำให้ค่อยเปลี่ยวเราบอกมันก็เรื่องค่อยเปลี่ยวเสียมลูบ้าวเออจันนรุพีดีเอ็บเปล่าลูดูมีมีอาเจนส่วนเนาะส่งแต่เอาไหนเจนส่วนยาเล็กทรมาบอกเปล่าเออไอ้พีกเลี้ยวเว้ยบีเดียขาดใจเอง follow อะไรเล่าไปจ้าบ่าโอ้ไลค์เล่าไปจ้าบ่าโอ้พี่รู้เช่นอะไรไปกูตัวพี่รู้มาเว้นแทบไปจ้าบ่าโอ้ลูกโอ้เจ้าเช่นมาเลยบ่เนาะเจ้าเช่นมาเลยบ่เล่นเนี่ยเสียมิงลาบ่าเล่นเนี่ยเสียลาเลี้ยงเลยเสียดีมาเสียงลาจีบิวเล่นเนี่ยเสียยี่ดีมาลาเก็บบ่า
PDF တဲ့ဝင်ရင်လို့ရသေးလားလေ PDF တဲ့ဝင်ရင်ရပါတယ်ခင်ဗျအဲ့မှာ justice ဆိုကြ PDF page ဆိုတာရှိတယ်ဒါမှမဟုတ် eagle southern eagle ဆိုတဲ့ PDF page ရှိပါတယ်ခင်ဗျအဲ့ဒါကိုတင်ရမှာ facebook instagram ပေါ့မှာရိုက်ပြီးတော့မှာ justice ဆိုကြ PDF page ကိုရိုက်ရှာလိုက်ရိုက်ရှာပြီးအဲ့မှာ enter သွား view လိုက် enter view အောင်ရင်စစ်တင်နန်းလာတက်လို့ရတယ်အခြေခံစစ်တင်နန်းလာတက်လို့ရပါတယ်အခြေခံစစ်တင်နန်းပြီးဆုံးစွာတင်နန်းတက်နိုင်ရင်တော့တောင်းဝင်ထမ်းဆောင်လို့ရပါတယ် PDF ထဲဝင်နေဆိုတာကျွန်တော်ပြောရမယ်အိမ်ကနေထွက်ပြေးအိမ်ကစိတ်ဆိုးပြီးထွက်ပြေးလာပြီးတော့ဟိုဒီကိုရောက်တာနဲ့ uniform တန်းဝတ်တနက်တန်းကင်ဘွားမဟုတ်ပါဘူးခင်ဗျာ interview interview အရင်ဖြည့်ကြည့်လိုက်ပါအောင် interview ဖြည့်လို့ဟိုဒီကတတ်မှတ်ထားတဲ့စံချိန်နေနဲ့မှီတယ်ဆိုရင်တော့လာလို့ရပြီအဲလာလို့ရပြီတဲ့နောက်မှာတော့အခြေခံစစ်တင်နန်းတက်ရမယ်အခြေခံစစ်တင်နန်းတက်ရမယ်အခြေခံစစ်တင်နန်းတက်ပြီးွားလို့အခြေခံစစ်တင်နန်းအောင်မြင်စွာတက်နိုင်တယ်ဆိုတဲ့အခါကျရင်ကျွန်တော်တို့ uniform ဆင်ပဲအဲလက်နက်ခဲရင်ကတော့ချက်ချင်းမဆင်နိုင်ဘူးပေါ့ဗျာအဲအချိန်နေပေါ်မူတည်ပြီးတော့လက်နက်ခဲရင်ဆင်ပဲပြီးရင်တိုက်ပွဲဝင်ရမယ်အဲဒီလိုသဘောရှိတယ်လာတက်လို့ရတာပေါ့ပိတ်ရတာပေါ့ဘာလို့မရမှာလဲတိုင်းပြည်ကိုဒီစစ်အာဏာရှင်စနစ်အောက်ကနေအဲလွတ်မြောက်အောင်လုပ်မယ်လို့စိတ်ကူးရှိတဲ့သူတိုင်းအရွယ်ရောက်ပြီးသူတိုင်း PDF လုပ်လို့ရပါတယ်အဲ့တော့ခုကတော့အားလုံးကျမ်းမာကြရဲ့လားနေကောင်းကြရဲ့လားဘာတွေလုံနေလဲဘာတွေလုံနေလဲဒါခုကတော့ကျွန်တော်ရဲ့ကိုပိုင်ပုတ်ကလီကပိတ်ဖြစ်တဲ့အတွက်ကြောင့်မလို့ပုတ်ကလီကအကောက်ဖြစ်တဲ့အတွက်ကြောင့်မို့အဲကျွန်တော်လွတ်လွတ်လပ်လပ်နေထိုင်ပြီးပြောဆိုနေတာဖြစ်ပါတယ်ဗောနော်အာဘွာအာဘွာအာဘွာအဲ့တော့ကျွန်တော်ရဲ့ဒီမြို့သိန်းတရာဆိုတဲ့ပိတ်ကလေးကိုလိုက်ပြီးဟိုဟာline share လုပ်ပေးကြပါဦး line share လုပ်ပေးကြပါဦးပြီးရင်ဟိုရမုံငွေပါဝင်ကြပါဦးဒီနေ့ပေးကစကြော်ညာပြီနော်ဈေးဦးကမပေါက်သေးဘူးဖြစ်ဟမ်ပေးကစကြော်ညာနေပြီရမုံငွေကအခုမှတသိန်းလားနှစ်သိန်းလားဒါပဲဝင်သေးတယ်ခင်ဗျကျွန်တော်တို့လက်နက်အလက်တရာပေါ့ဗျာလက်နက်အလက်တရာဆိုတသိန်းမြန်မာငွေ3,300လောက်ကုန်ကြဈေးရှိမယ်ပေါ့ဗျာမြန်မာငွေ3,300လောက်ကျွန်တော်တို့ကုန်ကြဈေးရှိမယ်အဲအဲ့ဒီပုံမှာတော့ကျွန်တော်တို့အခုမြန်မာငွေ2,000လောက်တော့ရပါပြီပေါ့နော်ဒီမှာကြည့်အဲ့ဒီပေးမှာသွားပြီးတော့မှ live လုပ်ပေးနော် share လုပ်ပေးအဲ့ဒီပေးမှာရမုံငွေသွားထည့်ပေးဘာလဲဘာပြောရလဲဘုံဒီတလုံးပေါက်ကွဲအာပေပက်လေဘလောက်ထိသွားလဲဘူးသူတအနေနဲ့မေးတာပါတဲ့ဘုံဒီတလုံးဆိုတာဘာဘုံဒီလဲပေါ့နော်40လားအီနာဂါလား40လား60လား120လား128လားအဲဘလို့လဲဟော့ဝေဇာလားကလစ်စတာလားကလစ်စတာ900လား1000လားဘလို့အဲ့ဒီအပေါ်မှာဘာနဲ့လှုပ်ထားလဲဆိုတဲ့ပုံမှာအများကြီးပဲအဲ့တော့ကျွန်တော်ဟိုမေးမယ်စားဟိုကိုကဲမှာသွားပြီးတော့မှရှာဖတ်လိုက်ပေါ့ဗျာအကျန်းဖက်ဓမြအဖွဲကအင်တာဗျူးတဲ့ရေရဆက်ဆက်ငါမရည်ခြင်းဘူးလေငါလည်းမရည်ခြင်းဘူးဇေကြီးလားဇော်ကြီးလားငါလည်းမယူခြင်းဘူးအင်း PDF ထဲဝင်ဖို့မပြောနဲ့ PDF ထဲကရဲဘော်တယောက်ကိုမင်းညီမကိုလာပေးကြည့်အောင်မှာအင်တာဗျူးခံရမယ်ကြလားပြီးတော့ညီမဟုတ်လားဟာရရဲ့ဒီတော့အဲ့လိုလုပ်နေရောဒီတော့လည်းရှောင်းနေရှောင်းဖရီးပင်းရောရှောင်းနေဖရီးလည်းရှောင်းဘာပြောလဲတိတ်ခါကြတော့တိတ်ခါကြဘာပြောလဲခွေးမျိုးနဲ့ခွေးမျိုးနဲ့မျိုးမဆက်ချင်လို့ဟုတ်လားမျိုးမဆက်ချင်ဇော်ကြီးတာပါလားငါတို့ရဲဘော်တွေကပြောနေမင်းညီမလကားပေးတော်မားတဲ့မယူဘူးတဲ့အင်တာဗျူးတော်ဖြေခွင့်မရှိဘူးတဲ့ခွေးမျိုးနဲ့မျိုးမဆက်ချင်လို့တဲ့ငါပြောတာမဟုတ်ဘူးခေါင်းတွေပြောတာငါတော့လို့ရဲဆက်ဆက်တွေမပြောပါဘူးညီလေးရဲ့အဲ့တော့တွေ့လားမသိဘူးတွေ့လားမသိဘူးအဲ့ဒါကို follow လုပ်ပြီးတဲ့သူတွေဘာညာတစ်ချက်တော့ပြန်ပြောပေးအောင်လေဘသူတွေရှိလဲဘသူတွေရှိလဲဘသူတွေရှိလဲကျွန်တော်တို့မြို့သိန်းတွေမြို့သိန်းတရာဆိုရဲ page ကို follow လုပ်ပေးကြပါအောင်အဲ့ဒီ page ကိုသွားပြီးတော့ရန်ကုန်ဝင်ထည့်ဝင်ပေးကြပါအောင်မျိုးတို့ဝင်ပပထုံမင်္ဂလာပါမင်္ဂလာပါဘယ်သူတွေရှိတယ်ဘယ်သူမှမရှိဘူးလားဘယ်သူမှမရှိဘူးလားရွေဦးခင်မင်္ဂလီရောခေါ်လာကိုဆွဲတယ်မင်္ဂလီကတော့ခေါ်ပါတယ်ခင်ဗျဟိုတခြားတခြားတပ်ဖွဲ့တွေကခေါ်တယ်
ကျွန်တော်တို့ရှီမှာအင်တာဗျူးပေးရင်လည်းကျွန်တော်တို့တက်ရင်မှာတော့မခေါ်ပါဘူးခင်ဗျဟိုတခြားတစ်ခွဲကိုပို့ပေးမယ်ခေါ်တဲ့အခွဲတွေရှိပါလားလူခွေရတဲ့အဲအကောင့်မှာသွားလူရတာလားဟုတ်ပါတယ်အဲ့ဒီမြို့သိန်းတရာဆိုတဲ့ကမ်ပိန်းပေးမှာသွားလူရမှာပါနော်မြို့သိန်းတရာဆိုတဲ့မျိုးသိန်းတရာဆိုတော့ပေရဲ့အဲကမ်ပိန်းပေမှာသွားပြီးတော့ထည့်ဝင်ရမှာပါနော်ကိုစဲတဲ့ကျမ်းမာရေးဂယူးဆိုင်တော့ကျွန်တော်ဂယူးဆိုင်ပါတယ်ခင်ဗျဟုတ်တယ်ခွေးစော်နန်းနဲ့ခွေးတွေစုနေတဲ့ MRD ဖို့မြောက်ဦးတီသွားထိုင်ကြည့်နေဒီမှာလာမကြည့်နဲ့သွားမင်းတို့ဖေက Facebook မသုံးခိုင်းဘူး Facebook ကိုဘန်းထားတယ်အဲ့ဒါတော့မင်းတို့က Facebook ကို VPN ကျော်ပြီးတော့ခိုးသုံးနေဟမ်သွားမင်းတို့အစင်က Facebook သုံးရမယ်အစင်မဟုတ်ဘူးမင်းတို့အစင်က MRD4 မြောက်ဂူရီကနေသွားကြည့်ပြီးတော့မှတခုတ်တီးရမယ်အစင်ဟောမြောက်ဂူရီရလို့ပဲဟိုတန်းနေတာပဲစင်တူအင်ဂျီလေးတွေဝေ့ပြီးတော့လက်ခုပ်လေးတွေတပြောင်းနဲ့တီးမြောက်ဂူရီရရဲ့ထွက်လာတဲ့သတင်းတွေမြောက်ဂူရီရရဲ့ entertainment အကြောင်းတွေသူများတင်ဆက်ထားတာကိုကြည့်ပြီးတော့လက်ရှိမြန်မာနိုင်ငံမှာနေပြီးတော့ဒီစစ်ခွေအုပ်စုအတိုင်းဝိုင်းနဲ့နီးစပ်တဲ့အုပ်ချုပ်မှုအောက်မှာနေတဲ့သူတွေရဲ့ဘဝကိုသွားသွားမြင်နေတယ်တပုံးပန်နဲ့ပဲသိတာပင်ခရာမှုတ်တာတွေထိုင်ကုန်မှာထိုင်ပြီးတော့ခါမမတ်ထိုင်တာပြီးလက်ခုပ်ကိုတံပြိုင်တီးနေတာတွေပါတယ်တပုံးစံနဲ့ပဲဘေးလို့ဘဝဘပိုင်းအဲဘဝနေကျွန်တော်တို့လုံးမြောက်အောင်လုံးကြပဲဗျောဘပိုင်းရဆက်တာအပြင်အသေးဒီလိုဆရာရဲ့တဲ့လူများတွေကတော့ဟုတ်ပါရဲ့ကျွန်တော်များအားလာပို့ကြတယ်အဲ့ဒီပြန်ရအောင်ဟိုပါလေ follower တိုးလာဟိုကမြို့သိန်းတောင်ပေးတယ်ဝင်ကြည့်ကြရအောင် follower တွေမတိုးဘူးတော့ follower တွေမတိုးဘူးတော့ရန်ကုန်ဝင်တွေလည်းမဝင်ဘူးဖြစ်နေတယ်နော်လုတ်ပါအောင် 1.4k ပဲရှိသေးတယ် follower တွေမတိုးဘူးတော့ like ရလည်း900ကျော်ပဲရှိသေးတယ်အာ 1.4k ပဲရှိသေးတယ်နော် follower တွေမတိုးဘူးဖြစ်နေတယ်မြို့သိန်းတရာနော်မျိုးသိန်းတရားဒီပေကလေးမှာပါဒီပေလေးမှာ follower 1.4k ပဲရှိသေးတယ်လုတ်ပါအောင်လုတ်ပါအောင်လုတ်ပါအောင်ရမုံငွေထည့်ပါအောင်လုတ်ပါအောင်လုတ်ပါအောင်မျိုးသိန်းတရား project campaign ပေလေးကိုသွားပြီးတော့မှရမုံငွေထည့်ဝင်ကြပါအောင် like တွေလည်းလုတ်ကြပါအောင် follow တွေလည်းလုတ်ကြပါအောင်အမသာနဲ့မြောက်ဝတီကြည့်နင်းရီဝေဟုတ်တယ်မင်းတို့တော်လန်ရေးဘယ်တော့ပြီးမလဲတဲ့ငါတို့တော်လန်ရေးကဘယ်တော့ပြီးမလဲဆိုလို့ရှင်မင်းတို့တွေလူစိတ်ပေါက်တဲ့နေ့ပြီးမယ်သိလားမင်းတို့တွေလူလူသူသူနေထိုင်ကျင်တဲ့နေ့သိလားမင်းပထွေးမင်းအွန်လိုင်းလူစိတ်ဖြစ်သွားတဲ့နေ့ကျရင်ပြီးမယ်ကွာလူစိတ်မဖြစ်လဲငါတို့ခွေးစိတ်ဖြစ်လဲရပါတယ်တိရစ္ဆာန်တွေကိုပို့ပြီးတော့ပြီးအောင်လုပ်ပေးရမှာပေါ့အဲ့တော့တော်လိုင်းဘယ်တော့ပြီးမလဲတဲ့မင်းပထွေး290စောပြီးအုပ်ချုပ်တဲ့မင်းအောင်လိုင်းတော့ငါတို့6လနဲ့နေနေမယ်ဆိုပြီးအခု3နှစ်ပြည့်သွားပြီတိလားတိလား3နှစ်ပြည့်သွားပြီငါတို့ကပို့ပြီးစင်အားကြီးလာပြီမင်းတို့ငယ်တဲ့ကိုသရွေးစုပြီးတော့တဖြောင်းဖြောင်းနဲ့ရိုက်နေပြီမင်းပထွေးတွေကိုတိလားမင်းတို့အားကိုးပါတယ်မင်းတို့ဘောမပါတယ်ဆိုတော့ဘူကြီးတွေကိုစစ်တင်တဲ့ဘူမင်းတို့အားကိုးပါတယ်ဆိုတော့ဘူကြီးတွေကိုစစ်တင်တဲ့နှစ်ပတ်သုံးပတ်လောက်ပဲတက်ဖူးတဲ့ကောင်တွေကငုံတော့ထိုင်ခိုင်းတာပြီးတော့အင်တာဗျူးတာမင်းတို့တွေ့လိုက်ရမင်းတို့နာတဲ့လဲတော့ပေးလို့ရတယ်သိလားစောင်းချဲတယ်နော်ဘရက်တွေတော်တော်ဆိုးတယ်ဘရက်တွေနော်လင်းနေလောက်စစ်တင်တဲ့တက်ခဲ့တဲ့ဘိုးကြီးကိုငိုးတော့ထိုင်ခိုင်းတာပြီးတော့နော်ဘယ်တက်ကလဲဘာလုပ်တာလဲအတိတရားရှိလားဘာညာနဲ့ပြင်းတာစောင်းရည်ရတယ်ကြားကြမဲ့ကြဒီမှာအဲ့ဒါအောင်များမင်းတို့တော်လန်ရေးကဘယ်တော့ပြီးမလဲတဲ့မင်းတို့ပထွေး6လနဲ့အပြတ်နိုင်နေမယ်လို့ကြင်ညာတာသိလားဟမ်မင်းတို့ပထဝီ6လနဲ့အပြက်နှိမ်နှင်းမယ်လို့ပြောထားတာတွေ့လားအခုနှိမ်နှင်းနိုင်လားဟမ်နှိမ်နှင်းနိုင်လားမင်းတို့ဒီဗီဒီယိုဖိုင်လေးကြည့်ဘူးလားဟောမတော့အစီအမင်းနဲ့ကောင်နေပဲဒါကြည့်နိုင်လားဟမ်မင်းတို့ဒီဗီဒီယိုဖိုင်လေးကြည့်ဘူးလားမင်းတို့ဘူကြီးလေဝါဝါတတိယရယ်နော်ကိုတတိယရယ်ဝါဝါကိုလိုဝါတတိယရယ်
Aha, you think they are there. You think they are. You think they are camping, pale, tree lacamia, Emma, to have you, my Yamon with her winjava, or Pima singer with your Yamon with Lala. I could achieve. But do you see that? Pay at me, Emma. Tell ya! Pay at me, Emma Sheila. Ah, Poja Sheila. She may have willed what she did. Pagu. I've been on the idea. เออแต่มาแล้วอ่านอ่ะใจเอ๊ะแต่ไม่ทันแล้วกูว่าซ่อมอ่ะสัก 好了他嘞 okay,